ကိုပေါက်ပေါက်ပြောင်းနားစင်များရင်းနာဆိုတာဒီလိုဖြစ်မယ်ဗျာရကြတော့ ဒါလေးတန်းဆွေလေးရောက်ပြီ။ကြောက်ကြမဲမဆက်လေးဘူးခမ။မဟုတ်သေးဘူးခမ။ဟုတ်ကဲ့။ဒီဘက်ကကြောက်ထိုင်းမရ။အမ်ဖိုးသားပြီးတော့ဟိုအဲဖိုးသားပြီးတော့ဒီဖြစ်တယ်မလဲကြောက်ကြမထင်းနဲ့ကျွန်တော်ကြမထင်းနဲ့။ကြောက်ထင်းထိုင်းမရ။ဦးသမားဦးသမား။မင်းဦးသမားမဟုတ်ဘယ်လဲဦးသမား။ဟုတ်လား။အေးဟုတ်တယ်။ဒီချမ်းကြီးဘူးပါခဲ့။